မကွေးတစ်ခေါက်တော့အလဲလာခဲ့လေမကွေးမျိုးစုံကမျက်တလွန်ဖျားကြီးအတူဖိုးမယ်ဖျားပွဲစည်းတွေလည်းရှောက်လဲမယ်တေးကြပါတယ်ချစ်ဖို့ကောင်းတဲ့မကွေးသူမကွေးသားလေးတွေလည်းတွေ့ရအောင်မယ်ကဲဘာလို့သေးလို့လဲအမတရားရင်နဲ့ရှိနေသူနဲ့ဆုံတွေ့ရတာတမယငလေးတင်းတဲ့မွေးရဲ့အညာမျိုးကို